အားလုံးမင်္ဂလာပါကျွန်မကိုရိုးစတာကီဖြစ်လို့နေလေးကိုဘယ်လိုပြပေးမှာဖြစ်ပါတယ်ဒီဥစ္စာကတော့ဒီတကောင်ကိုလေးကီလိုခွဲရှိပါတယ်လိုအပ်တဲ့ပစ္စည်းတွေကတော့စားငရုတ်ကောင်ကျွတ်တွန်ဖြူဒီဥစ္စာကကျွတ်တွန်ဖြူတအူကိုနုံနုံစိမ့်ထားတာဖြစ်ပါတယ်နောက်ပြီးတော့ဒီဥစ္စာကပါစလီနဲ့တိုင်းကိုချော့ပလုတ်ထားတာဖြစ်ပါတယ်နောက်ပြီးတော့လီမွန်ဇက်ဒီဥစ္စာကဒီလီမွန်ရဲ့အခွန် တော့ပြထားပါတယ်တကယ်လို့လီမွန်စားတစ်ချောင်း အခုလို့ ထော်ဘတ်ကိုပြောင်းပြလုပ်ပြီးပြီဆိုလို့ရှိရင်တော့ဒီ chopped parsley, thyme နဲ့ဒီ lemon ဇက်ကိုရောပြီးနဲ့နောက်ပြီးတော့ဒီကျွတ်တွန်ဖြူနုံနုံစိတ်ထားတာကိုလည်းရောထည့်ပြီးတော့မှတမအောင်မွေပေးရမှာဖြစ်ပါတယ်ပြီးပြီဆိုလို့ရှိရင်တော့ဒီတာကီကိုရေချောက်သွားအောင်လို့ဒီ ဒီစကူလေးနဲ့တုပ်ပေးပါမယ်ရေချောင်းအောင်တုပ်ပြီးပြီဆိုလို့ရှိရင်တော့ဒီဥစ္စာကိုမာရိနေလုပ်ဖို့အတွက်စင်နေဖြစ်ပါပြီအရင်ဆုံးဒီတာကီတကောင်လုံးကိုစားငရုတ်ကောင်နဲ့အရင်ဆုံးနယ်ပေးပါမယ် ကိုယ်တော့စားငရုတ်ကောင်းကိုနားအောင်နဲ့ပြီးပြီဆိုလို့ရှိရင်တော့အသင့်ရောထားတယ်ဒီပါတာရောနဲ့ထပ်ပြီးတော့မှပွားနေလူပေးရမှာဖြစ်ပါတယ်ပါတာကိုသုံးပြထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီတာကီကလည်းရုံးတမ်ပရေချာပူချိန်မှာရှိတဲ့ကျဆင်းကိုသုံးပြရမှာဖြစ်ပါတယ်ဒီကဲခဲနေရဆိုရေခဲတအားအေးခဲနေရဆိုလို့ရှိရင်တော့ဒီပါတာလူလိုက်တဲ့ချိန်မှာပါတာကဒီမှာမကပ်ပဲနဲ့ရှင်နေတတ်ပါတယ် ဒီလိုဆိုလို့ရှိရင်တော့ဒီကျဆင်းရဲ့ဒီဘိုက်တဲကိုထည့်ဖို့အတွက်အစာပလာတချို့ကိုပြင်ဆင်ထားတာဖြစ်ပါတယ်ဒီမှာကတော့လီမွန်နဲ့အာလူကိုသုံးပြပါမယ်မိမိနဲ့တက်တဲ့ဒီတခြားပီးနံလေးလည်းထည့်ပြီးလို့ရပါတယ်လီမွန်ကတော့သူ့ကိုအနံ့အတွက်ထည့်ပေးတာဖြစ်ပါတယ် ဒီလိုပါမုံချောက်လိုဟာမျိုးကိုအသုံးပြုချင်တယ်ဆိုလို့ရှိရင်လည်းပါမုံချောက်ကိုဒီစားပလာတချို့အရာနဲ့ထည့်ပြီးတော့မှဒီထဲမှာထည့်ပြီးတော့မှပိတ်ပြီးလို့ရပါတယ်ဒီလိုဆိုလို့ရှိရင်တော့ဒီခြေထောက်နှစ်ဖက်ကိုတွဲပြီးတော့မှခြေပေးပါမယ် ဒီသားမလေးတွေကိုလည်းกินတဲ့အချိန်မှာကြောနာမျိုးမပြောင်းလို့နောက်ဘက်ကိုပို့ပေးပါမယ်ဒီလိုဆိုလို့ရှိရင်ဒီဂိုင်းရဲ့အောက်ခြေမှာဖုတ်กินတဲ့အချိန်မှာဒီဂိုင်းရဲ့အောက်ခြေကိုလည်းဒီအသားတွေတူးတာမျိုးကတ်တာမျိုးပြောင်းလို့အောက်မှာဒီနံတချို့ကိုခင်ပေးပါမယ်
ဒီမှာဒီမှာပြင်ဆင်ထားတာကတော့ကျတွန်းနီကျတွန်းဖြူနဲ့အာလူကိုသုံးမျိုးမှဖြစ်ပါတယ်ပြီးတော့မခွာဘဲနဲ့တစ်ခုလို့ဥလိုက်ကိုပဲထချမ်းချမ်းပြီးတော့မှထည့်ကင်ပါမယ်ဒီဆိုရင်တော့ time တချို့ကိုလည်းထပ်ပြီးတော့မှအပင်လိုက်ကလေးတွေထည့်ပေးပါမယ်ပြီးပြီဆိုလို့ရှိရင်တော့ဒီအရသာအကုန်လုံးဒီလိုနှက်ထားပြီးပြီဆိုရင်တော့အနည်းဆုံး3နာရီလောက်နှက်ထားပြန်မှာဖြစ်ပါတယ်3နာရီလောက်နှက်ထားပြီးပြီဆိုလို့ရှိရင်တော့ဒီဘန်းကို aluminum foil အုပ်ပြီးတော့မှအာဗန်ပူချိန်180ဒီဂရီနဲ့နေဆုံးနှစ်နာရီလောက်ထိကင်ပြရမှာဖြစ်ပါတယ်။အရင်ဆုံး aluminum foil အုပ်ပြီးတော့မှလုံးဝဒီရခါနေကြမှာပဲအရောင်ရအောင်လို့ aluminum foil ဖွင့်ပြီးတော့မှကင်ပြပါမယ်။အခုလို့ဒီတက်ကီလေးကတနိုင်လောက်ကင်ပြီးတဲ့အခါမှာတော့အပေါ်က aluminum foil ကိုဖယ်ပြီးတော့မှကင်ပေးမှဖြစ်ပါတယ်။အခုတနိုင်နဲ့45မိနစ်လောက်ကင်ပြီးတဲ့အခါမှာဒီနေထားကိုရရှိပါတယ်။ဒီဟာကဒဲထဲမှာအနေငယ်အချက်လိုရတာဖြစ်တဲ့အတွက်ကြောင့်မလို့ဒီရင်ပုံလေးတွေမတူတော့အောင်လို့အပေါ်ကနေ aluminum လေးနဲ့နည်းနည်းလေးကာပြီးတော့မှဆက်ပြီးတော့ကင်ပေးမှဖြစ်ပါတယ်။အဗန်နဲ့မှာ180ဒီဂရီနဲ့နှစ်နိုင်လောက်ပိတ်လုပ်ပြီးတဲ့အခါမှာတော့ဒီရေမုံထူဆုံးနေရာလေးကို temperature ဆန်းကြည့်ပါ95ဒီဂရီလောက်ရပြီဆိုလို့ရှိရင်တော့ဒီအသားကကျက်ပြီးဖြစ်တဲ့အတွက်ကြောင့်မလို့တည်ခင်သုံးဆောင်နိုင်ပါပြီအပူချိန်တိုင်းနဲ့မရှိဘူးဆိုလို့ရှိရင်တော့ဒီမုံနားလေးကိုအချွန်တစ်ခုနဲ့ထိုးကြည့်ပါထွက်လာတဲ့ဒီရေလေးတွေကကြည်နေပြီဆိုလို့ရှိရင်တော့အသာကျက်ပါပြီဒီတက်ခေလေးကျက်သွားပြီဆိုလို့ရှိရင်တော့အာဗန်ကနေထုတ်ပြရနဲ့အပြင်မှာ15မိနစ်မိနစ်20လောက်အရင်ဆုံးနားပေးထားပြရမှာဖြစ်ပါတယ်ပြီးပြီဆိုမှပဲလီးဖြတ်ပြီးတော့မှတက်ခင်းတုံးဆောင်နိုင်ပါပြီ